တို့ရဲ့အတိတ်ကံပါရမီဖြစ်ပါတယ်နော်အတိတ်ကမိမိတို့စေပူခဲ့တဲ့ပါရမီအပေါ်ကိုအခြေတည်ပြီးတော့ဒီလိုစိတ်ဝင်စားခြင်းဖြစ်တဲ့ဥပမာအရှင်သူရုဒ္ဓသူကအလောကကတိုင်းသူကအထူးအလေးကလေးပြုပြီးပွားများခဲ့ပုံပေါ်တယ်ဒါကြောင့်သူနိဗ္ဗာန်စက္ကုအဘိညာဉ်အခြေခံလွတ်မှာပွားများထားတဲ့ဒီအလောကကတိုင်းသရုဒ္ဓဇံအဘိညာဉ်သောတခြင်းစောလိုက်တဲ့ဒီပညာတဲ့စက်ကြပါလားတိုင်ပေါင်းတထောင်ကိုလှမ်းကြည့်ကြည့်လို့ရတယ်။အရှင်သံဃာတော်ကြတော့သူကတေဇောကတိုင်းကိုအထူးအလေးကလေးပြုပြီးပါရမီဖြည့်ခဲ့ပုံရတယ်။ဒါကြောင့်သူကတေဇောကတိုင်းဝင်စားတဲ့နေရာမှာသူကဣတိတ္ဖွေလူကိုရရှိတော်မူခြင်းဖြစ်တယ်။ဒါကြောင့်သူတို့ရဲ့ပါရမီအပေါ်မူတည်ပြီးတော့စိတ်ဝင်စားမှုလေးတွေကွဲပြားမှုတော့ရှိချင်တော့ရှိပါတယ်။ဒီတော့ဒီဩဒတကတိုင်းအဖြူကတိုင်းကိုစတင်ရှုကျင်တယ်ဆိုလို့ရှိရင်တော့ဘုန်းကြီးတို့ကအယောစုကမ္မထံကိုစတဲ့အရင်သင်ပေးရပါတယ်။ဣဇဒမအယောစုကုဋ္ဌာတကိုအာယုံယူပြီးတော့သုံးသန္ဓကုဋ္ဌာတတွေကိုစနစ်တကျရှုထက်တဲ့ပုဂ္ဂိုလ်ဖြစ်နေတဲ့အတွက်အယောစုကိုစတင်ပြီးအရှုခိုင်းပါတယ်သို့တော်ထိုင်တိုင်းထိုင်နေမှထိုယောဂီပုဂ္ဂိုလ်ကဘာလို့ရမလဲနံပါတ်1အာနာပါနကမ္မထံဖြင့်သရုတ္တဇံသမာဓိဆိုင်အောင်အမြဲတမ်းထူထောင်ပါထူထောင်ပြီးတဲ့အခါမှာမိမိဣဇဒမှာရှိတဲ့သုံးသန္ဓကုဋ္ဌာတဗိဒ္ဓရှိတဲ့မှာတည်ရှိတဲ့ယောဂီတော်ကောင်းရဲ့သုံးသန္ဓကုဋ္ဌာတဣဇဒဗိဒ္ဓတစ်ခေါက်နှစ်ခေါက်လောက်တော့ရှုလိုက်ရှုပြီးတဲ့မိမိရဲ့အယောစုကိုလှမ်းအာယုံယူလိုက်။အယောစုကိုအာယုံယူတဲ့အပိုင်းမှာအယောစုတစ်ခုလုံးကိုမြင်ရင်လည်းရှုလို့ရတယ်။အယောစုရဲ့အစိမ့်အပိုင်းတစ်ခုလောက်ကိုပဲရှုရင်ရှုလို့မြင်တယ်ဆိုရင်လည်းရပါတယ်နော်။အဲ့ဒီအယောစုကိုရွှေချဆက်ဆုပ်ပဲပဋိကူလအနေနဲ့နှလုံးသွင်းလိုက်တဲ့အခါမှာပရမဇန်သမာဓိဆက်ပြီးဆိုရင်ဘိဓအယောစုကိုပြောင်းပြီးရှုတယ်။ဘိဓရှိတဲ့ရယောဂီရဲ့ဥခေါင်းခွန်လောက်ကိုအာယုံဆက်ပြီးတော့ယောချာဆက်ဆုပ်ပဲပရိကူလအနေနဲ့ရှုလိုက်တဲ့အပိုင်းမှာဥခေါင်းခွန်ကဖြူလာပြီဆိုတဲ့ဒီပြင်းတဲ့အဖြူဘက်ကိုပြောင်းလိုက်ပါအဖြူလို့ရှုလိုက်လို့ရှင်းရင်အယိုးတွေပြောက်ပြီးတော့အဖြူကတိုင်းဝန်းပေါ်လာမယ်ထိုပေါ်လာတဲ့အဖြူကတိုင်းဝန်းမှာဘာဝနာစိတ်ကိုညီဝတ်စွာကပ်ပြီးတီအောင်ကျိုးစားလိုက်ရင်ဒီအဖြူကတိုင်းဝန်းဒီကြီးတောက်သွားအဲ့ဒီနေရာမှာယောဂီတော်ခမည်းများကနည်းနည်းလေးရှုပ်ထွေးတဲ့သဘောဖြစ်လာတယ်ဘယ်လိုရှုပ်ထွေးလဲအဖြူပြောက်သွားပြီးတော့ကြီးတောက်နေကြည့်တော့နေတဲ့အချိန်ကကြတော့မူလအဖြူကိုပြန်ပြန်ရှာနေကြဒီလိုရှာနေတဲ့အတွေ့သူတို့မှတမာတိကရှော့ရှော့ကြတယ်အဲဒါကြောင့်သူတို့ကိုဘုရားရှင်ဟောတော်မူတဲ့ဒေသနာတော်ဒီကိုညွှန်ပြပြီးပြန်ပြီးပြောပြပေးရတယ်တချို့တချို့ဒေသနာတော်ဒီမှာဘုရားရှင်ကဩဒတကတိုင်းနဲ့အာလောကကတိုင်းကိုပေါင်းပြီးဟောထားတယ်ဘာဖြစ်လို့လဲအဲ့ဒီလိုပရိပါကနမိတ်ဆက်ရောက်ပြီဆိုရင်သဘောချင်းကပုံစံတူသွားလို့ပဲအဲ့ဒီလိုပုံစံတူသွားတဲ့အတွက်ကြောင့်ပြည်တယ်ကန်းလေးမှသာနည်းနည်းလေးကွာဟပြီပရိပါကနမိတ်ဆက်ပြီဆိုရင်ကတိုင်းဝန်းနှစ်ခုကပုံစံချင်းတူညီသွားပြီကျင်းလင်တောက်ပတ်နေတဲ့နမိတ်အသွင်အလုံးပြောင်းသွားတယ်ပြောင်းသွားတဲ့အတွက်ကြောင့်အာလောကကတိုင်းပရိပါကနမိတ်အာယုံနဲ့ဒီအဖြစ်ရောကတိုင်းပရိပါကနမိတ်အာယုံတို့ကိုတချို့ယောဂီတွေခွဲလို့မရနိုင်အောင်တူညီနေတာသွားတွေ့တယ်အဲ့ဒီခါမှာတန်တရားကနည်းနည်းဖြစ်ဖြစ်သွားတယ်။အလောကကတိုင်းဘက်ပဲစိတ်ရောက်သွားလို့လားစသည်ဖြင့်ဒီလိုဇွေးဇွားတွေဖြစ်တတ်တယ်။မဖြစ်ပါနဲ့နော်။ဘုရားရှင်ကိုရိုရင်ကလည်းဒီဩဒရကတိုင်းထဲမှာအလောကကတိုင်းကိုထီသွင်းပြီးဟောထားတော်မူတဲ့သုတ်တန်ဒီတော်ခမည်းများရှိနေပါတယ်။အဲ့ဒါကြောင့်ဩဒရကတိုင်းကတိုင်းဝန်ကကြည်လင်တောက်ပလာပြီဆိုရင်ထိုကြည်လင်တောက်ပနေတဲ့နမိတ်မှာဘာဝနာစိတ်ကိုညီမစွာကတ်ထားလိုက်ရင်အဲ့ဒီအချိန်ခါမှာဥပစရသမာဓိအထိဆိုင်နေပါတယ်။ဥပ္ပဇရသမารိနေမြေမှာလည်းကတိုင်းဝန်ကိုဖြန့်ကျင်လို့ရတယ်သို့မဟုတ်အပ္ပနာဇံသမารိအခိုက်မှာလည်းကတိုင်းဝန်ကိုဖြန့်ကျင်လို့ရပါတယ်အပ္ပနာဇံသမารိစိုက်နေမှာပဲဘာကြောင့်ဖြန့်နေရမလဲလို့ဒီလိုတော့မင်းစံရှိတယ်အကြောင်းကတော့စိရထိတိကကြံမြင့်စွာတည်တံ့ရေးကြတော့ကတိုင်းဝန်ကိုဖြန့်ကျက်မှတည်တံ့အာနပနကမ္မထံတို့ကြတော့ဘုဒ္ဓဘုံထောကန္တိဗန္ဒတတိယပိတဝဘဝင်တတိဝဘာဝနာသံပိစတိဝိနည်းထွက်လိထိတိသွားတဲ့နေမတတိကပိရှုပါသုံးသနိုင်ပါမှအာနာပါနတတိသမာဓိဘာဝနာတိပြည့်စုံပြည့်စုံနိုင်တယ်ဆိုပြီးဒီလိုနေရာဖြင့်သတ်မှတ်ချက်ပေးပြီးစည်းကမ်းတွေကသတ်မှတ်ထားတယ်အဲဒီလိုသတ်မှတ်ထားတဲ့အတွက်အာနာပါနနမိတ်ကိုတိုးအောင်ပွားအောင်များအောင်ရှည်အောင်တိုးအောင်ပြုလုပ်လို့မရပါဘူးပြုလုပ်ခဲ့မယ်ဆိုလို့ရှိရင်ဝါဒရာတိယေဝဝဋ္ဌတိလေအစုအပုံတွေပဲတိုးပွားသွားမှာဖြစ်တယ်ဘာမှအကျိုးမရှိဘူးဆိုပြီးဝိသုဏိမေအတ္တကတပထမအတွက်ကမ္မထံ40ကိုဝေဘာနဲ့အပိတ်မှာဖော်ပြထားပါတယ်နော်
Namik go do what on Bido de Nekamatan, Namik go do what on Mabido de Nekamatan, so you come at Namugo, Quenan Chanaka, a tema. The Anabana Gamatan, the Namik go do what on Mabilo Yame, Gamatan Chidden, so that go a DJ song chat. Why don't you know Namik go do what on Maloa Melasuran and Badalum, Hadiga Zeroga, Gonaga, Joker, Saka Anabanaha, Ogata, Brisina, when it was a tea and Yamada, Shuba, Dodayam, so be Niavit, Tama, Tabi, Bancha, Tante Niavit, Tama, Bancha, Beta, come a time to cook, Chinese, Daja, Lee. When it was a tea door and Yago, Jobido, Namigo like Gazan, Nigamas, and Tobago, the Zambeloma, Massan and Busurago, a DJ Sinatar. DJ Goro, Bunido, dear, I do the Bugu, Mamibo, do what it, no? You know, good, got I won't jar it, Kajaro. Got I won't attend Jillian Doba, needed the. If you got I never know my own as you got Nimio Gorado, Mane. Tabinet, got I won't go, ยีจีนเนี่ยตอกบะนี่แหละอานาปานะปริภาคะนมิตอาวุธะมาภาวนาสิกะนมิตเนี่ยตรงนี้เนี่ยขะญีวะสวกัดบีจีนิบีဆိုရင်ทุนนิ่มยုံနေတဲ့ตมาริมาฉะบีဖြန့်เจ็บပါဆိုပြီးဒီလိုယောဂီတွေကိုတင်ပေးရဥပ္ပဇရตมาริเนี่ยမြင်เนี่ยอัปปนะဇံตมาริเนี่ยမြင်ကအလွန်ဓိကနေတာဖြစ်တော့ယောဂီပုဂ္ဂိုလ်ဘက်ကဘုဒ္ဓတမရှိခဲ့ရင်ဥပ္ပဇရตมาริကိုပဲ ဥပ္ပဇရตมาริအစ်မရောက်သေးတာကိုပဲရောက်ပြီးထင်ပြီးဖြန့်ကျက်ခဲ့ရင်ကတိုင်းဝန်းကဖြန့်လို့မရလဲရှိတတ်တယ်ပျောက်ပြက်ပြီးသွားခြင်းလဲဖတ်တတ်အဲ့ဒါကြောင့်သေးကြအောင်ဘုန်းကြီးတို့ကတော့အဲ့ဒီရှင်လင်းတောက်ပါနေတဲ့ဩဒရကတိုင်းဝန်းအာယုံမှာဘာဝနာစိတ်နစ်မြုပ်သည့်အထိစောင့်ဆိုင်းခိုင်းတယ်တမင်းနေခတ်နမင်းနေခတ်နစ်မြုပ်ပြီးဆိုရင်နစ်မြုပ်ရဲ့အတက်ตมาริမှာထပ်ပြီးတော့
ပိုင်းချပဲနဲ့ဆွဲဖြန့်လိုက်ရင်တော့ဖြန့်လို့မရအောင်ဒိဋ္ဌံပိုင်းချပြီးတော့ဖြန့်ကြရတယ်ဖြန့်ကြလိုက်တဲ့အချိန်ခါမှာကတန်းဝုတ်ကနည်းနည်းလှုပ်ချင်လှုပ်သွားတတ်တယ်လှုပ်မယ်ဆိုရင်ငြိမ်သွားအောင်အဖြူလို့ပြန်ရှုလိုက်ငြိမ်ပြီဆိုရင်ထပ်ဖြန့်ထပ်ရှုငြိမ်ပြီဆိုရင်ထပ်ဖြန့်ထပ်ပြီးရှုအဲ့ဒီတန်းဖြန့်ဖြန့်သွားလိုက်တဲ့အခါဖြန့်လို့လွယ်ကူလာပြီဆို
ပါစေနှလံပြပါစေစသည်ဖြင့်ဖြန့်လျက်ရရဆယ်မျက်နှာအကုန်လုံးပြန့်ဣဇတလည်းဖြူရမယ်ပိဋကလည်းဖြူရမယ်ရဆယ်မျက်နှာပဲကြည့်ကြည့်ဖြူနေရမယ်ဖြစ်နေရင်တော့အနန္တဇဇဝလာအဋ္ဌိအကုန်လုံးသာဖြန့်ကျက်လိုက်တလောကလုံးဘယ်နေရာကိုပဲကြည့်ကြည့်ဖြူနေပြီဆိုတော့မှရှိတဲ့တဲ့မှာ၃ဘီ၄ဘီအကွာလောက်မှမှန်းပြီးတော့မိမိကြိုက်တဲ့အဝဝိုင်းပမာဏအနေထားလေးမှာပဲအဖြူဖြူလို့စိုက်ပြီးရှိပါမယ်ဒီတော့နည်းနည်းလေးဒီမှာစဉ်းစားကြည့်လိုက်နော်စိတ်ဓာတ်ရဲ့စွမ်းအားလေးတော့နော်အဲ့ဒီစွမ်းအင်လေးတွေကကိုတရားနာနေတဲ့ပဋိသတ်တည်းရဲ့စိတ်ဓာတ်မှန်လဲလင့်ကျင်ပြီးမယ်ဆိုမဖြစ်နိုင်ဘူးလားဖြစ်နိုင်ပါတယ်ဒီစွမ်းအင်တွေကိုမျက်စင်ကရှာဖွေပေးထားတာလေးနေချင်းနဲ့ကိုယ်ပေါ်တဲ့သိပါရမီတွေဖြစ်ပြီးမှရှာဖွေပေးထားတာအသက်ကြီးဆုံးပြီးပေးသွားတဲ့မျက်လုံးတွေလှူပြီးပေးသွားတဲ့သားတွေမယားတွေလှူပြီးပေးသွားတာပါရမီတွေဒီလိုဖြစ်ပြီးမှအပင်မခံပြီးမှရှာဖွေပေးသွားတာဒီပိဋကဒရဓမ္မဗန္ဓာဂရိကဖြစ်တော်မူတဲ့မင်းကောသူတော်ဘုရားကြီးကတော့ဘာအမင်းရှိလဲဆရာတော်ဆရာတော်ခုလိုတရားတွေနေရောညာရောအလိုက်ပြီးဒလဇဟောနေတော့ဆရာတော်တော့ပင်မမှာပဲဆိုပြီးဘေးကဝိုင်းပြောကြတာသူကဘာအမင်းရှိလဲဩဘုရားရှင်လေးတိရှင်တဲ့ကဘာတသိန်းဖြစ်ထားတဲ့ပါရမီတွေကဤတဲ့ပုံပြီးပင်မပါတယ်။တပည့်တော်တို့ကသူခုပေထားတဲ့ထမင်းလေးကိုထိုင်စားရတော့သူဟောသွားတဲ့တရားလေးကြက်ပြီးဟောယုံနေပဲ။ဘာမြန်ပင်မလို့လဲဆိုပြီးဒီလိုအမိန့်ရှိတယ်။ခုလည်းဒီထိုင်မယ်နော်။လေးတိရှင်တဲ့ကဘာတသိန်းဘုရားရှင်ဟာအသက်ပေါင်းများစွာမျက်လုံးပေါင်းများစွာခန္ဓာကိုယ်ရဲ့အင်္ဂါအစိပ်ပိုင်းပေါင်းများစွာသတိတမဲ့ကာမဝတ္ထုအစွတ်စွတွေကိုစွန့်လွတ်လှူဒန်းပြီးပါရမီ7ပါးကိုအကျင့်အနဲ့ဖြစ်ကျင်တော်မူပြီးမှရရှိလာတဲ့ဓမ္မဒေသနာဉာဏ်တော်သဗ္ဗညုတဉာဏ်တော်တို့ဖြင့်တန်းစားဆင်ပြီးမှဟောကြားထားတဲ့တရားတွေကိုမိမိတို့ကခွင့်ပြုတာခပ်ပြီးတာထမင်းလေးထိုင်ဆိုင်ရတဲ့ပုံစံဖြစ်တော်မစားကျင်ကြဘူးလားဟမ်ဘယ်နဲ့တော့ပြိဿတွေမစားကျင်ဘူးလားဒီဘောမစားခြင်းမှုဆိုရင်တော့ဒီလိုနဲ့ညံ့တဲ့လူပဲကြည့်မလဲသူမကြွေးတယ်တော့ဘောဒါပဲရှိတာဟုတ်တယ်မလား။ကဲအဲ့ဒီလိုရှုပ်ပွားလိုက်တဲ့အချိန်ခါမှာ
ဒီအတွင်းလိမ့်တဲ့ဝါဒကနေလွတ်မြောက်ဖို့ရန်အတွက်သင်ဟောဆရာထံဒီဆရာထံသွားပြီးအောင်တော့နေဖြစ်တဲ့ချက်ပေးထားတဲ့နေရာလေးမှာသာမိမိကရှုလိုက်အဲ့ဒီလိုရှုလိုက်ပြီဆိုလို့ရှိရင်မိမိသတ်မှတ်ပြီးစိတ်ကသတ်မှတ်ထားတဲ့အဝေါ်အတွင်းမှာဖြူနေတဲ့အဖြူကတဖြည်းဖြည်းကြည်တောက်သွားမယ်ပဋိဘာကနမိတ်ကိုပြန်စိုက်သွားတယ်အဲ့ဒီလိုကြည်တောက်နေတဲ့ဒီပဋိဘာကနမိတ်အာယုန်ထဲမှာဘ
အဲ့ဒီနစ်မြုပ်သွားတဲ့သမာဓိကတော့ဇန်သမာဓိဖြစ်ပါတယ်ဒီပထမဇန်သမာဓိကို၃နာရီလောက်ရအောင်လက်ကျင့်ရကျင့်တဲ့ပြီဒုတိယဇန်ကိုကုကြည့်အလားတူပဲအာနာပါနမှာကဲ့သို့ဒုတိယဇန်ကိုကုလို့ရတယ်ဒုတိယဇန်ကိုကုလိုက်ဒုတိယဇန်လည်း၃နာရီလောက်ရအောင်လက်ကျင့်ရဒုတိယဇန်မှာကျင့်တဲ့ပြီဆိုတတိယဇန်ကုကြည့်တတိယဇန်မှာလည်း၃နာရီလောက်ရအောင်လက်ကျင့်ရတတိယဇန်ကျင့်တဲ့ပြီဆိုရင်သရုတ်တာဇန်ကုကြည့်သရုတ်တာဇန်မှာလည်း၃နာရီလောက်ရအောင်လက်ကျင့်ရအဲ့ဒီတဏှာဇံကုန်လဲ၃နာရီလောက်ရအောင်ဝတိပေါင်းကားတာနင်းနင်းအောင်လေ့ကျင့်ပြီးတဲ့အခါသရုတ်တဇံကုနိုင်ပါလေနော်သရုတ်တဇံကုန်လဲအာနာပါနမှာကုခဲ့တုံးကပုံစံခဲ့တော့ပဲနော်သရုတ်တဇံသမာဓိကိုလဲ၃နာရီလောက်အထိလေ့ကျင့်နိုင်ပြီဆိုရင်တော့ထိုပုဂ္ဂိုလ်တွေကစံမင်ခဲ့သူညိုနေတဲ့ကုထာတတကုကိုအာယုံယူပြီးတော့အညိုရောကတိုင်းကိုပွားသရုတ်တဇံအထိပေါက်နိုင်သွေးကဲ့သို့ညီနေတဲ့ကွဋ္ဌာတတကုတ်ကိုအာယုပိအနိယောင်ကတိုင်းကိုပွားသရုတ်တဆံတမာတိအထိဆက်နေတယ်။ကျင်ငယ်ကဲ့သို့ဝါနေတဲ့ကွဋ္ဌာတတကုတ်ကိုအာယုပိဝါယံကိုအတိုင်းကိုအလတ်တူပွားရင်လည်းသရုတ်တဆံတမာတိအထိဆက်နေပါလေနော်။အဲ့ဒီလိုအညယောင်ကတိုင်းအဝါယောင်ကတိုင်းအနိယောင်ကတိုင်းအဖြူယောင်ကတိုင်းဆိုတဲ့အယောင်ကတိုင်း၄ခုကိုပွားများအထုတ်ထားတဲ့ပုဂ္ဂိုလ်ကဈဉ္ဉံသွားရင်ဖြင့်ဆိုကြစို့နော်ဈဉ္ဉံဦးဒဏ္ဍာမမျက်စိလေးအကမ်းမိတ်ပြီးအယိုးစုကိုအာယုယူပြီးအဖြူကတိုင်းဝန်ကိုအာယုယူပြီးရှုလိုက်ပါအဖြူကတိုင်းပေါ်လာမယ်ဒုကတိုင်းဝန်ကိုအာယုပြီးပရမဇန်သမာဓိဒုတိယဇန်သမာဓိတတိယဇန်သမာဓိသရုတ်ဇန်သမာဓိအထိဆိုင်အောင်ထူတော်ရင်ထူတော်လို့ရတယ်ဟိုသရုတ်ဇန်ကနေထပ်ပြီးတော့မျက်လုံးလေးကိုမပွင့်တပွင့်လေးဖွင့်ပြီးတော့ဒုအဖြူကတိုင်းကိုအာယုယူပြီးတော့ဈဉ္ဉံလျှောက်ကြည့်ပါဈဉ္ဉံသွားရက်နဲ့ထိုအဖြောကတိုင်းကိုရှုလို့ရနေတတ်ပါလေအကရေကျွမ်းကျင်လာပြီဆိုလို့ချင်းလည်းဈဉ္ဉံသွားလျက်နဲ့ပဲဇန်သမารီကိုဝင်စားမယ်ဆိုဝင်စားလို့ရပါလေခုအဘိညာဉ်တကုတ်အမျိုးမျိုးပြနေတဲ့ကောင်းငင်ကိုသွားနေတဲ့ပုဂ္ဂိုလ်တွေဟာဒီဇန်အဘိညာဉ်တွေသွားရင်ဖြင့်ဝင်စားပြီးသွားနေကြတာပါဇန်တွေကိုဝင်စားပြီးတော့မှဒီအဘိညာဉ်ကိုလေ့ကျင့်ထားတယ်နော်သွားလျက်နဲ့လည်းဒီဇန်တွေကဝင်စားလို့ရပါလေအဲ့ဒီလိုလေ့ကျင့်နိုင်တဲ့ပုဂ္ဂိုလ်ကအညယောင်ကတိုင်းအဝါယောင်ကတိုင်းအနိယောင်ကတိုင်းနေမှာလဲပုံသဏ္ဍာန်ဆက်လက်ပြီးလေ့ကျင့်လို့ရပါတယ်လေ့ကျင့်လို့ရနေတဲ့ပုဂ္ဂိုလ်ကပိပြူလေးတစ်စက်ကိုလှမ်းတွေးလင်ထားတဲ့အဖြောင်ကတိုင်းရှုလိုက်ရင်အဖြောင်ကတိုင်းဝန်ချက်ချင်းဖြစ်သွားတယ်ပိပြူမတွေးတော့ဘူးဒီကတိုင်းဝန်ကိုအာယုယူပြီးတော့တမာတိကိုဆက်လက်ထူထောင်နိုင်မယ်ဆိုလို့ရှိရင်သရုတ်ရဇာတမာတိအထိဆိုင်နေဗမ်းဝင်အဖြူလေးတစ်ခုကိုမြင်လိုက်ရင်လဲလှမ်းပြီးအဖြောင်ကတိုင်းအဖြစ်နဲ့အာယုယူပြီးအဖြူဖြူလို့ရှုလိုက်ရင်ကတိုင်းဝန်ချက်ချင်းဖြစ်လာဒီကတိုင်းဝန်ကိုဖြန့်ကျက်ပြီးတော့တမာတိကိုဆက်လက်ထူထောင်နိုင်မယ်ဆိုလို့ရှိရင်သရုတ်ရဇံတမာတိအထိဆိုင်နိုင်ပါတယ်နော်အဝါယတုကခိုင်းစီတယ်ဘယ်လိုခိုင်းလဲဣဒ္ဓကိစ္စဒီကိုလက်စမ်းပါဆရာလေးဒီလက်ခဲ့နော်ဟဲကောင်းပြီကောင်းပြီလက်ခဲ့ပါမယ်လက်ခဲ့ပါဘုတိုင်းဟာမိမိဘက်ကမှန်ကန်နေတဲ့ယောနီတော်မရဏိကာရတာရှိရမှန်ခဲ့ရင်ဒီအာယုန်တွေကအာရမရပစ္စယတတ်ကြီးဖြစ်သရုတ်တဇံတမာတိဖြစ်ပေါ်လာအောင်ကျေးဇူးပြုပေးနေကြပါတယ်သို့သောဒီပန်းလေးတွေကိုမိမိကလှတယ်လို့တွေ့တယ်မေမောခဲ့မယ်ဆိုရင်လေမိမိမှာအယောနိတော်မနတိကာရဖြစ်နေတဲ့အတွက်ကြောင့်ဘာဖြစ်လဲအကုသိုလ်တရားတွေကထိုးပါလာမှာဖြစ်တယ်ဒီပန်းကိုပဲမိမိကအဖြူကတိုင်းကဲ့သို့ကတိုင်းတွေကိုစနစ်တကျထူထောင်ခဲ့ရင်ထူထောင်နိုင်ခဲ့မယ်ဆိုလို့ရှိရင်သရုတ်တဇံတမာတိကဲ့သို့တော့အဆင့်မြင့်နေတဲ့ကုသိုလ်တရားတွေလည်းမရနိုင်ဘူးလားရနိုင်ပါတယ်ဒီနည်းလမ်းတွေကိုဘုရားရှင်ကရှင်းပြပေးသွားပါတယ်သို့တော့ဒီလောက်နဲ့ဒီလမ်းဆုံးမလားဆိုတော့မဆုံးပါဘူးဘုရားရှင်ကဆက်ပြီးဟောကြားတော်မူပါတယ်ပထဝီကတိုင်အဘောကတိုင်ဒေဇောကတိုင်ဝါယောကတိုင်ဒီကတိုင်တွေကိုလည်းဆက်ပြီးဟောကြားထားတော်မူခဲ့ပါတယ်ဒီလိုအယောင်ကတိုင်၄ခုကိုသရုတ်တဇံတမာတိဆိုင်အောင်ခြုံတော်ထမ်းထိုင်တဲ့ပုဂ္ဂိုလ်ကမြေကြီးတဏှာလောက်မှာပဲဒုက္ခလေးနဲ့ဖြစ်စေအဝန်ဝိုင်းလေးအချင်းကြွေခန့်လို့ရှိတဲ့အဝန်ဝိုင်းလေးပြုလုပ်ပြီးတော့ဒီမြေကြီးထဲမှာရှိနေတဲ့အဝန်အဝိုင်းအတွင်းရှိနေတဲ့မြေတည့်ရက်ကလေးတွေစသည်ကိုဖယ်ရှားပြီးခဲတွေကိုစသည်ဖယ်ရှားပြီးရေလေးဖြန့်လိုက်အယောင်လေးကနီလာရင်အသ
တို့နေချင်းချင်းရှိနေတဲ့ပထဝီမြေကိုအာယုပြီးပထဝီကတိုင်းကိုရှုသရုတ်တာသမာဓိအထိပေါက်နေရေအင်ဂျုံပေါ့နော်စင့်အင်ဂျုံကဖုန်ခေါင်းတယ်အင်ဂျုံထဲမှာငြိမ်နေတဲ့ရေကိုအာယုပြီးတော့အာဘောကတိုင်းကိုရှုရှုတတ်မယ်ဆိုရင်သူလည်းသရုတ်တာသမာဓိအထိပေါက်နေပါတယ်တော်မီလောင်နာမြင်ဘူးတဲ့ပုဂ္ဂိုလ်ညအခါတော်မီလောင်နာမြင်ဘူးခဲ့ရင်ပုံကောင်းတယ်အပေါ်ကမိခိုးလည်းမတွေ့တော့ဘူးအောက်ကလောင်စာလည်းမတွေ့တော့ဘူးညီရဲ့နေတဲ့မိတော့မိနှံပဲတွေ့နေရင်အဲ့ဒီမိတော့မိနှံကိုအာယုံယူပြီးတော့ဒီသောကတိုင်းကိုရှူပွားဓာတ်ခဲ့ရင်လည်းသရုဒ္ဓဇံသမารိအထိဆိုင်နေတယ်ကုလပူလိုက်တဲ့အချိန်ခါလေးမှာပြင်းပေါ်ရှိတဲ့တဏှာမှာသွားပြီးထိုင်လိုက်လို့ရှိရင်မိမိကိုလာတွုံးနေတွုံးနေတဲ့လေကိုလည်းလှမ်းအာယုံယူရှုမယ်ဆိုဝါရောက်ကတိုင်းရှုလို့ရတယ်သစ်ပင်တွေကိုတွုံးနေတဲ့တိုက်ခတ်နေတဲ့လေကိုလှမ်းပြီးအာယုံယူရှုမယ်ဆိုရင်လည်းဝါရောက်ကတိုင်းရှုလို့ရတယ်။သို့တော့ဒီဝါရောက်ကတိုင်းကအရှုအခက်လေတော့မြန်သောအဖြစ်ကတိုင်းဝန်တစ်ခုခုဖြင့်သမာဓိကိုရှုဥစွာထူထောင်ပါ။သရုဒ္ဓဇံသမာဓိလောက်အထိဆက်ရောက်ပြီးဆိုမှသရုဒ္ဓဇံသမာဓိကြောင့်ဖြစ်ပေါ်လာတဲ့လင်းရောင်ကြီးအကူအညီဖြင့်သစ်ပင်ကိုတွုံးနေတဲ့လေကိုလှမ်းအာယုံယူလိုက်မယ်ဆိုရင်ထိုလေကိုတွေ့နေတယ်။ထိုလေကိုရှုတဲ့ပုဂ္ဂိုလ်ကြီးဟာနမိတ်ဘယ်လိုတွေ့တယ်လဲဆိုတော့ပြဿနာကအခက်ခဲနေနေရှိတတ်ပါတယ်နော်ဘယ်လိုနမိတ်လဲဆိုတော့ကိုတတိဆရာဆရာသိမထားဘူးဆိုရင်ထိုပုဂ္ဂိုလ်ကရှုလိုက်တဲ့အခါမှာပေါ်လာတဲ့နမိတ်ကိုဟုတ်မဟုတ်ပါမလားစသည်ဖြင့်ဒီလိုဇွေးဇွားလေးတွေဖြစ်နေတယ်နွားတို့ကိုကြိုလိုက်တဲ့အချိန်ခါမှာနွားတို့စူပွက်လာပြီဆိုရင်အပေါ်မှာတက်လာတဲ့အခေါအငွေ့ဆိုတာရှိတယ်အဲ့ဒီအခေါအငွေ့အယောင်အစင်းလေးကိုခေါင်းဆုံးစပ်ပြီးတွေ့တာပဲအဲ့ဒီအယောင်စင်းလေးကိုလေအဖြစ်နဲ့ရှူပွားသုံးသပ်နေရင်ဖြင့်ကတိုင်းဝန်းဖြစ်ပေါ်လာတယ်။အဲ့ဒီကတိုင်းဝန်းကအလွန်ပါလျက်နေတဲ့နေလွန်ကဲ့သို့နော်။အလွန်ပါပါလျက်လျက်ကလေးမိကိုယောင်နဲ့နည်းနည်းလေးစင်တင်ပုံစံမျိုးလေးပေါ်လာတယ်။အဲ့ဒီပေါ်လာတဲ့ဒီဘောရောက်ကတိုင်းဝန်းနမိတ်ကိုပဲဆက်လက်ပြီးသမာဓိထူထောင်ပြီးတော့ဘာဝနာစိတ်ကအားကောင်းလာတဲ့အခါဒီနမိတ်ကလည်းကျင်းလင်တော့ပါလာပြီးဘာဝနာစိတ်ကလည်းကျင်းလင်တော့ပါနေတဲ့ဒီဝါရောကတိုင်းနမိတ်ထဲမှာနှိမ့်ညွတ်သွားပြီဆိုရင်ဖြန့်ကျက်နိုင်ပါလေနော်အဲဒီလိုဖြန့်ကျက်ပြီးတဲ့အချိန်ကကြတော့မှဒီဝါရောကတိုင်းကိုအာယုပြီးတော့လေသရုဒ္ဓဇံသမာဓိအတ္တိဆိုင်အောင်ရှင်ရင်ရှုလို့ရတယ်အလားတူပဲဘုန်းကြီးတို့နတ်နဲ့ခင်းအချိန်ခါပေါ့ဒီလိုကတိုင်း၈ပါးလောက်ကိုကျွမ်းကျင်ခြင်းချင်းရှုထမ်းနိုင်တဲ့ပုဂ္ဂိုလ်ကနာနဲ့ခန္ဓာကြီးကိုရှင်းနိုင်ဝင်ချင်လို့သစ်ပင်ကြီးရှားထဲမှာရှိတဲ့နေရောင်လေးကိုလှမ်းကြည့်ပါသစ်ပင်ရှားထဲမှာရှိတဲ့ဒီနေရောင်ကဝေါ်ဝိုင်းဖြစ်နေတဲ့နေရာလေးကိုအသာလေးရွှေ့ပြီးလိုက်ကြည့်ပြီးတော့အဲ့ဒီနေရောင်ကြီးကိုအလင်းရောင်အာလောကကတိုင်းအဖြစ်နမိတ်ယူကြည့်ပါထိုနမိတ်ယူလို့ရပြီဆိုရင်တော့မိမိရှုပွားနေကြနေရာမှပြန်ပြီးတော့တရားထိုင်လိုက်ထိုင်လိုက်ပြီဆိုလို့ရှိရင်လည်းအာလောကကတိုင်းရှုလို့ရတယ်သတ္တဇံသမာဓိအတိဆိုင်အောင်ရှုလို့ရပါတယ်။နောက်ထပ်ကတိုင်းတစ်ခုကတော့အာဂတကတိုင်းဖြစ်ပါတယ်။ဘုန်းကြီးတင်နေကြကတော့လွယ်ကူရာကဒုဗိတ်ချီခွေလေးပဲနော်။သစ်ပင်နဲ့သိရတဲ့သစ်ခက်တွေမရှိတဲ့မိုးတိမ်တိုက်မရှိတဲ့ဘက်ကိုလက်ကလေးနဲ့ကမ်းပြီးဒီဒုဗိတ်ချီလေးမြှောက်လိုက်။အဲ့ဒီဒုဗိတ်ချီခွေအတွင်းမှာရှိနေတဲ့အာဂတလေးကိုပဲအာယုံယူပြီးတော့နမိတ်ယူကြည့်ပါ။နမိတ်ယူလို့ရပြီဆိုရင်မိမိတရားထိုင်တဲ့နေရာမှာလာထမ်းပြီးတော့ထုံနမိတ်ကိုပဲပြအာယုံယူပြီးရှုပွားသုံးသပ်လိုက်ခဲ့ရင်လဲသရုဒ္ဓဇံသမာဓိအထိဆိုင်နေပါတယ်ပေါင်းလိုက်တော့ကတိုင်းဘယ်နှပါးဖြစ်သွားလဲဆိုတော့10ပါးပထဝီကတိုင်းအာဘောကတိုင်းဒေဇောကတိုင်းဝါယောကတိုင်းနီလအညောယောကတိုင်းပိဒအဝါယောကတိုင်းလောဟိတအနီယောကတိုင်းဩဒတအဖြောကတိုင်းနောက်တစ်ခုကအာလောကအလင်းဟောကတိုင်းအာဂတအာဂတကတိုင်းပေါင်းလိုက်တော့ဘယ်နှခုလဲ10ခုအဲ့ဒီကတိုင်း10ခုကိုသရုတ္တဇံသမာဓိဆိုင်အောင်အဝဝစွာနိုင်နိုင်နေနေလေ့ကျင့်ထားနိုင်တဲ့ပုဂ္ဂိုလ်ကအရုပဇဏ်ဒီကိုကုခြင်းဘယ်ကတိုင်းကမဆိုအကုန်ကုလို့ရတယ်အာဂတကတိုင်းတစ်ခုကတော့ကုလို့မရဘူးကတိုင်း၉ပါးကအားလုံးကုလို့ရပါတယ်ရလေတော့မိမိတို့ကဥပမာပထဝီကတိုင်းကနေကုမယ်ဆိုကြစို့နော်ဘဒုရင်ကတိုင်းကိုရှုနေကြအတိုင်းအနန္တစัจ java လာအထုကိုတိုင်းဝန်ကိုဖြန့်ကျက်ပြီးတော့ပရမဇန်သမာဓိဒုတိယဇန်သမာဓိတတိယဇန်သမာဓိသရုဒ္ဓဇန်သမာဓိအထုဆိုင်အောင်သမာဓိကိုထူထောင်လိုက်ပါအဲ့ဒီလိုသမာဓိထူထောင်ပြီးတဲ့ယောဂီပုဂ္ဂိုလ်ကထိုသရုဒ္ဓဇန်သမာဓိမှထတဲ့အချိန်ခါမှာယုံတရားတွေအပေါ်မှာယွန်းရှန်ဆက်ဆုံးသွားအောင်ရူပဝိရာကဘာဝနာတစ်ခုကိုပွားပြရတယ်ဘယ်လိုပွားလဲ
ဒီယုတ်တရားကြီးထင်ရှားရှိနေတဲ့အတွက်ဒီယုတ်တရားကိုတော့ခွန်ကြီးတို့စာပင်တဲ့သုံးဟောဟာရကတော့မိဘတို့ရဲ့လုံသွေးကိုအမိပြုပြီးဖြစ်ပေါ်လာတဲ့ကံစင်ဥဒ္ဓဟာရခေါ်တဲ့အကြောင်းတရားလေးပါးကြောင့်ထင်ရှားဖြစ်ပေါ်နေတဲ့ယုတ်တရားလေးကိုကရဇကာယလို့ခေါ်ပါတယ်ဒီကရဇကာယခေါ်တဲ့ဒီယုတ်တရားကြီးထင်ရှားရှိနေတဲ့အတွက်ကြောင့်လက်နဲ့တွေ့ဆွဲခံပြီးတိုက်ကြရဲခိုက်ကြရဲတတ
မိဘယံဖြစ်တယ်ဘာဖြစ်လို့ဒီယုံတရားရှိတာအမတန်ချစ်ပါတယ်ဆိုတော့လူအချင်းချင်းယံဖြစ်နေတယ်ဘာကြောင့်လဲဒီယုံတရားကြီးရှိလို့ဒီယုံတရားကြီးသာမရှိခင်ဒီလိုယံဖြစ်ရအောင်မလားဒါဥစ္စာကွဲတယ်ဆိုတာဒါပြောတာနော်တကယ်ကြီးဒီဥစ္စာကွဲတာနဲ့တော့မတူဘူးသူကဒီယုံတရားကြီးသာမရှိခင်ဒီလိုယံဖြစ်မှုဆိုတာရှိအောင်မလားတွေ့တာမှုကြီးပေါ့မရှိနိုင်တော့ဘူးဒါကြောင့်ဒီယုံတရားကြီးရဲ့အပြစ်ကိုမြင်အောင်ဒါကနံပါတ်၁ဆင်းနေတယ်နံပါတ်၄ကဒီယုတ်တရားကြီးထင်ရှားရှိနေတဲ့အတွက်မျက်စိယောဂနာယောဂအစရှိတဲ့96ပါးသောယောဂဝေဒနာတွေဖြစ်ပေါ်လာရတယ်ဟုတ်သလားမဟုတ်ဘူးလားအကယ်၍ဒီယုတ်တရားကြီးသာထင်ရှားမရှိခဲ့ဒီလိုယောဂဝေဒနာအမျိုးမျိုးတွေဖြစ်ပေါ်လာနိုင်မလားမလာနိုင်ဘူးဒီယောဂတွေမှလုတ်ကင်းတဲ့ဘဝတစ်ခုရှိမယ်ဆိုရင်အဲ့ဒီလိုဘဝမျိုးကိုမလိုချင်ဘူးလားဟင်ဟင်အဲ့ဒါပဲသူကအားရပါရဘယ်လို့မှမဖြေပါဘူးဟုတ်တယ်မလားတရားဟောရတာတော်တော်လေးတော့အားရှိပါတယ်နော်ဒီတော့ဒီလိုဆင်းရဲဒုက္ခအမျိုးမျိုးမှလွတ်မြောက်မဲ့ဘဝတစ်ခုရှိတယ်ဆိုရင်ဒီလိုဘဝမျိုးကိုရအောင်ယူထားဖို့တော့ဘုန်းကြီးဘက်ကတိုက်တွန်းညင်ပါတယ်နော်နောက်တစ်ခု32ပါးသောကံကြမ္မာတို့ဖြင့်အမျိုးမျိုးနှင်းပါနှိမ့်ဆက်ခံရတယ်ဘာကြောင့်လဲဒီယုံတရားကြီးရှိလို့အဲ့ဒါကဘယ်လိုညှင်းပန်းလာလဲဆိုပြီးနိုင်ငံသားတယောက်ကကတိကတလာမေးတယ်။မေးတဲ့အခါကျတော့ဘုန်းကြီးကတော့ပြောပါတယ်ရှေ့ခေတ်ယဉ်ကျေးမှုအညာကတော့တရားခံသူကိုဖမ်းမိပြီဆိုလို့ရှိရင်ညှင်းပန်းနှိမ့်ဆက်တဲ့အခါမှာခေါင်းကနေစပြီးတော့ခြေထောက်ထိအရေးတွေကိုအကုန်လုံးခွာချလိုက်တယ်။ခွာချပြီးအဲ့ဒီတရားခံကိုကျိုးနေချီပြီးတော့သုတ်တံဘက်ကိုဆွဲခေါ်သွားတယ်လို့အဲ့ဒီလိုညှင်းပန်းနှိမ့်ဆက်မှုမျိုးတွေပဲလို့ပြောလိုက်တော့အုံးမလေးရစ်စက်လိုက်တာ။အဲ့ဒီလို32ပါးသောကံကြမ္မာတို့ဖြင့်နှင်းပန်းနှိမ့်ဆက်မှုဉာဏ်ချက်ကိုခံရတာဘာကြောင့်လဲဒီယုံတရားကြီးရှိနေလို့ပါအကင်းဘလို့မှသွားအပြစ်မတင်နဲ့နော်ကိုကဒီယုံတရားကြီးရအောင်ထူထောင်ခဲ့လို့ဒီလိုဆင်းရဲဒုက္ခတွေနဲ့လာတွေ့တာဟုတ်တယ်လားမဟုတ်ဘူးလားဟုတ်နေတယ်ဒါဘုရားကသူလက်တွေ့ကျင့်ခဲ့ပြီလို့သိလို့ဟောနေတဲ့တရားတွေဒီတော့ဒီယုံတရားကြီးသင်ချင်ရှိလို့ဒီလိုဖြစ်နေရတယ်ဆိုတော့ဒီယုံတရားကြီးမှလွတ်မြောက်မယ်ဆိုရင်ဒီလိုဆင်းရဲဒုက္ခတွေတွေ့ပါဦးမလားမတွေ့ရတော့ဘူးဒါကရူပဝိရကဘာဝနာယုံတရားတွေကိုယွန်ရှံဆက်ဆုပ်အောင်ဒီလိုပွားများအထောက်ပြရအဲ့လိုယုံတရားတွေကိုယွန်ရှံဆက်ဆုပ်တဲ့စိတ်ထားရှိမှအရူပဇံလုံးမရှိတဲ့ဇံတွေကိုပွားများလို့ရမှာသို့တော့သာသနာ့ဘအချိန်ခံကာလမှာတော့ပုဂ္ဂိုလ်ရဲ့အယူဆတွေကပုံစံတစ်မျိုးအမျိုးမျိုးရှိတတ်ပါတယ်တချို့ကမပြောတော့ကိုမိရှို့ကြည့်ဘာမှမသိဘူးဘာမှမဖြစ်ဘူးလူတွေကောင်ကမိရှို့ကြည့်ဘာမှမဖြစ်ဘူးဘာမှမသိဘူးဘာမှဆင်းရဲဒုက္ခမခံစားရဘူးဘာဖြစ်လို့လဲအဲ့ဒီမှာနန္တရားမရှိလို့ဆိုပြီးသူတို့ကဒီလိုယူဆတယ်ဒါကြောင့်ဒီလိုဆင်းရဲဒုက္ခတွေကိုသိနေတာခံစားနေရတာကနန်ရှိနေလို့ခံစားနေတာအကယ်၍ဒီနန္တရားသာမရှိခဲ့ဘူးဆိုလို့ရှိရင်ဒီဆင်းရဲဒုက္ခကိုသိတဲ့စိတ်စိတ်တွေမရှိတော့ဘူးဆိုရင်ဘာမှဒုက္ခခံစားရအကြောင်းမရှိဘူးလို့သူတို့ကဒီလိုရေးတွက်တယ်အဲ့လိုယူဆပြီးတော့တို့ကဒီနာမနံကုန်ယောချဆက်ဆုပ်တဲ့ဘာဝနာတစ်ခုပွားတယ်ဘယ်ခါမှလဲဒီသုဒ္ဓဆန်ကမာတိစိုက်ပြီးတဲ့အခါမှပွားတာပဲနော်အဲ့ဒီပုဂ္ဂိုလ်တွေကဟိုအတ္တညတဖုံကိုရောက်တယ်ခုဒီမှာကတော့အရူပဇန်ကြီးကိုသွားကြည့်တယ်ဆိုရင်တော့ရူပဝိရကဘာဝနာယောတရားကိုယောချဆက်ဆုပ်တဲ့စိတ်ထားရှိအောင်ခုနကအပြစ်၃မျိုးကိုဆင်ញင်ပေးရတယ်မှတ်မိအောင်တစ်ခါထပ်ပြောမယ်နည်းနည်းလေးနားထဲစွဲ့တော့အောင်နော်ဒီယုတ်တရားကြီးကရဇကာယခေါ်တဲ့ဒီယုတ်တရားကြီးထင်ရှားရှိနေတဲ့အတွက်လက်နဲ့တည်းဆွဲခံပြီးတိုက်ကြခိုက်ကြတတ်ကြဖို့ကြညဉ့်ညံ့ခုံကြတဲ့ခံကအဖြစ်တခုဒီယုတ်တရားကြီးထင်ရှားရှိနေတဲ့အတွက်ကြောင့်ဘာဖြစ်လဲမျက်စိယောဂနာယောဂစတဲ့96ပါးသောယောဂဝေဒနာတွေအမျိုးမျိုးဖြစ်ရတယ်ဒါကနံပါတ်1နံပါတ်3ကတော့ဒီယုတ်တရားကြီးထင်ရှားရှိနေတဲ့အတွက်32ပါးသောကံကြောင့်မှခေါ်တဲ့ညှင်းပန်းနှိမ့်ဆက်မှုအမျိုးမျိုးတွေကိုခံရတယ်ဒီယုတ်တရားကြီးသာထင်ရှားမရှိခဲ့ဘူးဆိုရင်ဒီလိုဆင်းရဲဒုက္ခတွေဘယ်လို့မှမရှိနိုင်ဘူးလို့ယုတ်ကုန်ညွန်ရှာဆက်ဆုပ်တဲ့စိတ်ထားရှိအောင်ပွားများပြရတယ်
ငါဟာယုတ်တရားတွေကိုတကယ်ယုံရှာဆက်ဆုပ်တယ်ယုတ်တရားတွေမှာကျော်လွန်လွန်မြောက်ခြင်းနဲ့ဆိုရင်ယုတ်တရားတွေမှာလွတ်မြောက်ရာဖြစ်တယ်ယုတ်တရားတွေကမှချုပ်ငြိမ်းရာဖြစ်တယ်အရုပဇန်တွေကိုတော့ငါရအောင်ကြိုးစားအထုတ်သင့်တယ်လို့ဒီလိုနှလုံးပတ်ပြီးတော့အရုပဇန်ကိုအထုတ်တော့မယ်ပုဂ္ဂိုလ်ကဘာလို့ရတယ်လဲခொနကမိမိဖြန့်ကျက်ထားတဲ့ပထမီကတိုင်းဝန်ရှိတယ် มูลกะตรุฏฐะฌานตมาฏิไส้อ๋อโทกะตั้งวงก็อายุพี่တော့ตมาฏิก็เลยทุรังแกปี้ขึ้นไปกูดุนิยะอัจฉิ่ฉ่ำมันพี่တော့ดีกะตั้งวงก็มูลဖြန့်แจ่ထားတဲ့กะตั้งแจ่โบหมูพี่เจี่ยนเปี่ยวอ๋อဖြန့်แจ่ไล่ไปဖြန့်แจ่ပြီးတဲ့အချိန်ခါကျတော့ဘာလို့ရမလဲအတ္တကရာကတော့ဥပ္ပဇ္ဇရตมาฏิဘုံတို့ไส้อ๋อปွားထားပါဆိုပြီးဒီလောက်ပဲพอပြတ်ထားဒီတော့ဒီဥပ္ပဇ္ဇရตมาฏิဘုံဆိုတာဘာလဲလို့ခွ
များကတော့ဒီနေရာမှာဥပ္ပစရသမာဓိဘုံစရနဲ့ပတ်သက်ပြီးအထုတ်တည်ဖွင့်ဆိုထားတာတော့မရှိဘူးသို့တော့ရှင်းတော့အထက်ကရာမှာဖွင့်ဆိုထားတဲ့စကားတွေကိုထောက်ဆလိုက်မယ်ဆိုလို့ရှိရင်တော့ဥပ္ပပထမဇံကိုဝင်စားတဲ့ပထမဇံကထပ်ပြီးပထမဇံရဲ့အဖြစ်ကိုဆင်ခြင်တယ်ဒုတိယဇံကိုဝင်စားပြီးဒုတိယဇံကထပ်ပြီးဒုတိယဇံရဲ့အဖြစ်ကိုဆင်ခြင်တယ်ဘာလဲတတိယဇံကူးခြင်းတဲ့အခါတဏှာဇံကကိုဝင်စားပြီးတဲ့ပုဂ္ဂိုလ်ကသရုတ်ဇံကူးခြင်းတဏှာဇံကထပြီးတဏှာဇံရဲ့အဖြစ်ကိုဆင်ခြင်တယ်ဒါကထုံးစံပဲကုလည်းဒီတိုင်းနဲ့အထက်ကရာကဥပစရဘုံကိုဆိုက်အောင်ပွားများထားပြီးတဲ့အခါသရုတ်ဇံရဲ့အဖြစ်ကိုဆင်ခြင်ဘုံသူကဖော်ပြထားတယ်ဖော်ပြထားတော့ဒီဥပစရဘုံဆိုတာကအိုက်ဘုံဆိုတာဇံနဲ့နိက္ခတဲ့နေရာဌာနလို့ဆိုလို့တော့အာရမဝါစရဇံဒီနဲ့အနိက္ခဆုံးဇံကဒီဘုံဆိုတာသရုတ်ဇံပဲဖြစ်တယ်အဲ့ဒါကြောင့်ဒီပထဝီကတိုင်းကိုအနန္တစัจ java လာအထိပို့ပြီးကျေပြောင်းအောင်ထပ်ပြီးဖြန့်လိုက်ပါဖြန့်ပြီးဒီကတိုင်းဝန်းကိုပဲအာယုံယူပြီးတော့ပရမဇန်ဒုတိယဇန်တတိယဇန်သုတဇန်သမာဓိအထိသမာဓိကိုပြန်ပြီးထောင်လိုက်ပါဒဇန်ဒဇန်မှကြာကြာကြီးမနေပါနဲ့2မိနစ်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 ဒီလောက်ပဲနေပါနေပြီးဒီဇန်ကထပ်ပြီးတဲ့အခါမှာဘာလို့ရမလဲသုတဇန်ရဲ့အဖြစ်ကိုဒီမှာဆင်ခြင်တယ်ဒီဘဝဇန်သုတဇန်ဒီငါယွန်းရှံဆက်ဆုပ်နေတဲ့ပထဝီကတိုင်းရုပ်ကိုပဲအာယုံပြုနေတယ်။ဒါကပထဝီကတိုင်းကသွားတဲ့လမ်း။အဘောကတိုင်းကသွားရင်လည်းငါယွန်းရှံဆက်ဆုပ်နေတဲ့အဘောကတိုင်းရုပ်ကိုပဲအာယုံပြုနေတယ်စသဖြင့်ဒီလိုရှုရမယ်။ဒီတော့ဤပထဝီဖြန့်ကျင်ထားတဲ့ပထဝီကတိုင်းဝန်ဟာယုတ်တရားအစစ်လားလို့ဒီလိုတော့အမေးစရာရှိတယ်။ယုတ်တရားအစစ်တော့မဟုတ်ပါဘူး။ဘာဝနာစိတ်ဓာတ်ရဲ့စွမ်းအင်ကြောင့်ဖြစ်ပေါ်လာတဲ့ကတိုင်းဝန်သာဖြစ်တယ်။အနန္တစัจ java လာအတ္တိဒီပထဝီကတိုင်းကိုဖြန့်ကျက်လိုက်တဲ့အခါမှာအကုန်လုံးပထဝီဖြစ်သွားတယ်။ဒါယောဂဝါဆိုတာပုဂ္ဂိုလ်ရဲ့စိတ်ထဲမှာအာယုန်ထဲမှာဖြစ်ပေါ်နေတာပါ။တကယ်တော့အပြင်လောကမှာအကုန်လုံးပထဝီကြီးတောကလုံးဖြစ်သွားတာလား။မဖြစ်ပါဘူးနော်။ဘာဝနာတင်ညာရဲ့စွမ်းအင်ကြောင့်ဖြစ်ပေါ်လာတာတကယ်ဖြစ်တာမဟုတ်ဘူး။ဒါကြောင့်တို့ကပညာလို့ခေါ်ပါတယ်နော်တကယ်ထင်ရှားဖြစ်ပေါ်လာတာမဟုတ်ဘူးပရမအစစ်မဟုတ်ဘူးသို့တော့မူလမိမိမြင်ကြီးမှာဝန်းဝိုင်းထားတဲ့ပထဝီကတိုင်းဝန်လေးကတော့ပရမအစစ်ပဲပရမအစစ်ဆိုတာကအဲ့ဒီကတိုင်းဝန်အတွင်းရှိတဲ့မြင်ကြီးမှာတည်ရှိတဲ့ဓာလေးဘက်ကိုမိမိကညာနဲ့ပိုင်းခြားယူပြီးသိသိလိုက်ပါကလအမုံလေးတွေတွတ်ဖြစ်အဲ့ဒီကလခလေးတွေကိုဓာခွင့်ရင်ကလတစ်ခုတစ်ခုမှာပထဝီအဝန်ဒီသောဝါရောအစင်းနဲ့ရတာဩဇာဆိုပြီးသဘောတရားရှိခုသည်ရှိပါသူတို့ကယုတ်ပရမတရားတွေပဲတော်တော်ဖြစ်ပြီးပြတ်သွားမယ်ပြတ်သွားပြီမဲ့လို့အဲ့ဒီကလထိုင်းမှာတည်ရှိနေတဲ့ဒေဇောဓာတ်တွေကနောက်ထပ်ကလအတိတ်ဖြစ်ဖို့ရန်အတွက်စင်ငယ်စင်ငယ်ကျေစုပြုပေးနေတယ်ဘလောက်ကြာကြာလဲဒါအတိတ်ကမပြောနိုင်ဘူးနော်နေပေါင်းဘလောက်ကြာမယ်ထောင်ပေါင်းဘလောက်ကြာမယ်ဆိုတာအတိတ်ကမပြောနိုင်ဘူးဆက်ကဆက်ကဒီလိုပဲကျေစုပြုပေးနေမှာဖြစ်တယ်ဒါကြောင့်အဲ့ဒီယုတ်တရားတွေကမူလကတိုင်းဝန်းရဲ့တရားယုတ်တရားတွေကတော့ယုတ်ပရမအစစ်ပဲပရမထဓာတ်ထုတ်ယူမယ်ဆိုရင်ထုတ်ယူလို့ရတယ်သောတော်သူတို့ကအနိစ္စဗရမဖြစ်ပြီးပြည့်တဲ့အနိစ္စဗရမတရားတွေဖြစ်တယ်သောတော်မပြည့်ခင်လေးမှာထိကာလရောက်တဲ့ရောက်တဲ့နောက်ထပ်ကလအသည့်အသည့်တစ်ခုထပ်မံပြီးဖြစ်ပေါ်လာအောင်ကျေစုပြုပေးသွားတယ်ဒါကြောင့်သူကအဆက်မပြတ်ဇက်တိုက်ဒီပထဝီမြေကြီးကဖြစ်ပေါ်နေခြင်းဖြစ်ပါတယ်နော်အဲ့ဒီအခါမှာဒီကတိုင်းကိုအခြေခံပြီးတော့မှမိမိကပထဝီကတိုင်းဝန်ကိုပွားလိုက်တော့ယောဂဝဆရာရဲ့ညံထဲမှာမူလပထဝီမြေကြီးဝန်းအဝဲ၌အလတ်တူးနေတဲ့ကတိုင်းဝန်းတစ်ခုကရှိတဲ့ထဲမှာအယုံနဲ့မှထင်လာပြီဒါကိုဥက္ကဟနမိတ်ခေါ်ပါတယ်နော်ဒါမူလကတိုင်းဝန်းမဟုတ်တော့ဘူးနောက်ထပ်ဘာဝနာစိတ်ကြောင့်ဖြစ်ပေါ်လာတဲ့ကတိုင်းဝန်းအဲ့ဒီကတိုင်းဝန်းကိုပဲ
မြေမြေဆိုပြီးဆက်လက်ပြီးရှုပေါ်လိုက်တဲ့အချိန်ခါမှာကြီးတောက်ဖာမယ်ဒါပရိဖာကနမိတ်ဆက်ပြီးအဲ့ဒီခါမှာဒီပထမကတန်းဝန်းကိုခေါင်းကဩဒရကတန်းအဖြူကတန်းမှာပြောခဲ့တယ်လို့ဖြန့်ကျက်လိုက်ရင်ဆိုရင်အနန္တဆက်ကြောလာတိဖြန့်ကျက်လို့ရတယ်အဲ့ဒီဖြန့်ကျက်ထားတာကမူလပထမကတန်းကိုအခြေတည်မြေကြီးမှာမိမိဝန်းဝိုင်းထားတဲ့မြေဝန်းဝိုင်းကိုအခြေတည်ဖြစ်ပေါ်လာရလို့သူကလည်း ပထမီပဲမူလကရုပ်အစဉ်ဖြစ်လို့သူကလည်းယောက်ကပေါ်ဖွားလာတဲ့အတွက်သူကလည်းယုတ်တရားလို့ဒီလိုယူဆတာဖြစ်တယ်နော်